မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ30ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းတောင်ကလာပါမြို့နယ်မှာပြီးခဲ့တဲ့နှစ်တွေကတော်လိုင်းရဲဘော်တအုပ်ကိုတိတ်ဆုံးတဲ့အထိရိုက်နှက်ဖမ်းဆီးခဲ့တဲ့ငွေတောင်စားတောက်ဆိုင်ရဲ့အရှိမမနေ့ညပိုင်းကဘုံပေါက်ကွဲမှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ29ရက်နေ့ည 10:40 မိနစ်အချိန်မှာတောင်ကလာ73ရက်ကွက်ငွေတောင်စားတောက်ဆိုင်ရှိမှဘုံပေါက်ကွဲခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာစစ်တပ်ရောက်ရှိလာပြီးတော့တောင်းကလာလမ်းစုံကိုပိတ်ဆို့ပြီးတော့စစ်ဆေးခဲ့တယ်လို့သိရပါတယ်။လူတော့မထိခိုက်ပါဘူး။ဘုံပေါက်ပြီးတော့10မိနစ်လောက်အကြာမှာစစ်ခွေးတွေရောက်လာပြီးတော့တောင်းကလာလမ်းစုံကိုခဏပိတ်ပြီးစစ်ဆေးရှာဖွေမှုတွေပြုလုပ်ခဲ့ပါတယ်လို့တောင်းကလာ73ရပ်ကွက်ကဒေသခံပြည်သူတို့ကပြောဆိုထားပါတယ်။ဘုံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့ငွေတောင်စားတောက်ဆိုင်ဟာ2023ခုနှစ်ဇန်နဝါရီလ21ရက်နေ့နေ့လယ်12နာရီဝန်းကျင်အချိန်မှာတောင်းကလာပါမြို့နယ်14ရပ်ကွက်အုပ်ချုပ်ရေးမှုရုံးကိုလက်ပစ်ဘုံနဲ့လာရောက်ပစ်ခတ်တိုက်ခဲ့တဲ့တော်လိုင်းရဲဘော်နှစ်ဦးကိုငွေတောင်စားတောက်ဆိုင်ကဝန်ထမ်းတွေကဝိုင်းဝန်းရိုက်နှက်ဖမ်းဆီးခဲ့တယ်လို့သိရပါတယ်။ငွေတောင်စားတောက်ဆိုင်ကဝန်ထမ်းများရဲ့ရိုက်နှက်မှုကြောင့်ရန်ကုန်မြို့ပြပျောက်ကြားတပ်ဖွဲ့ဖြစ်တဲ့ Freelance Attack Force FLA အဖွဲ့ဝင်ရဲဘော်ချောကလက်ခေါ်တာရင်တိတ်ဆုံးခဲ့ရတယ်လို့သိရပါတယ်။အလားတူပဲမနေ့ည17နာရီ3မိနစ်အချိန်ဒဂုံမြို့တက်မြောက်ပိုင်းဒဂုံမြို့တက်တောင်ပိုင်းနဲ့ဒဂုံမြို့တက်အရှေ့ပိုင်းတို့မှာလည်းဘုံပေါက်ကွဲတဲ့နှစ်ချက်ဇက်တိုက်ထွက်ပေါ်လာတယ်လို့ဒေသခံပြည်သူတွေကကြားခဲ့ရပါတယ်။ဒါပေမဲ့နေရာအတိအကျကိုတော့မသိခဲ့ရဘူးလို့ပြည်သူများကပြောဆိုထားကြောင်းသတင်းရရှိပါရယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းတုံမြို့မှာနေရင်းရဲတပ်ကြတအုပ်ကိုဝိုင်းရိုက်ပြီးတော့တနက်ကိုလူပြေးသွားတဲ့သူတွေကိုအသေးပြစ်ဖမ်းခွင့်ပေးထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့မေလ23ရက်နေ့ညနေပိုင်း6နာရီအချိန်ကမိုင်းတုံမြို့နောင်ပါရင်ရက်ကွက်ထုံးဖို့နေရာမှာမူရစီဝါ30နေတဲ့သူတွေကိုတွားပြီးတော့ချင်းချောက်ဖမ်းဆီးခဲ့တဲ့နေရင်းရဲတပ်ချက်ဇင်မင်းမောင်ကိုလူတစုကဝိုင်းရိုက်ပြီးတော့နေရင်းကင်နဲ့ပစ္စတိုတနက်ကိုလူပြီးထွက်ပြေးသွားတာဖြစ်ပြီးတော့အဲ့ဒီလူတွေကိုအသေးပြစ်ခတ်ဖမ်းဆီးဖို့အထိပါအမိတ်ပေးထားတာဖြစ်တယ်လို့ဖြစ်စဉ်ကိုသိတဲ့လူတအုပ်ကပြောပြခဲ့ပါတယ်။အခုထိမမီသေးဘူးလိုက်နေတော့မယ်တနက်ပါသွားတော့အသေးပြစ်မိန်ကိုခရိုင်ရဲမှုကပေးထားတာလို့သိရတယ်။ဖြစ်စဉ်ကဇင်မင်းမောင်ကစေးချနေတဲ့နှစ်ယောက်ကိုဖမ်းမိတာ။မောက်ရအိတ်ခိုင်းထားပြီးတော့ခေါင်းကို6လောက်နဲ့နင်းတနက်နဲ့ချိန်ထားတာကိုဘေးမှာပုံးနေတဲ့အုပ်စုကဝိုင်းရိုက်တာတေလူမျိုးပါပဲလို့သူကပြောပါတယ်။ဝိုင်းရိုက်ခံရတဲ့နေရင်းရဲဟာညာဘက်၃ဘိုင်းကျိုးဒဏ်ရာမျက်လုံးထိဒဏ်ရာတွားတစ်ချောင်းသာကြံတဲ့အထိကိုဒဏ်ရာရရှိခဲ့ပြီးတော့ခေါင်းကိုအရိုက်ခံရတာလို့နှိစက်တဲ့သူတွေစီကသိရပါတယ်။အမှုစစ်တွေကသူ့ကိုဓာတ်ပုံပြပြီးတော့မင်းကိုရိုက်တဲ့သူပါလာလို့မေးရင်ပြတဲ့သူအကုန်ပါတယ်ပဲဖြေတယ်။ဒဏ်ရာရနေတဲ့သူ့ပုံကိုပြန်ပြရင်လဲပါတယ်ပဲဖြေတယ်။ခေါင်းထိသွားတော့ပုံမှန်တော့မဟုတ်တော့ဘူးလို့နှိစက်တဲ့သူတို့ကပြောပြခဲ့ပါတယ်။ဝိုင်းရိုက်တဲ့သူတွေကိုအခင်းဖြစ်ပြီးတပတ်အကြာမေလ30ရက်နေ့အထိဖမ်းဆီးရမိခြင်းမရှိသေးဘူးလို့သိရပါတယ်။မိုင်းတုံမြို့ဟာထိုင်းနယ်စပ်နဲ့56မိုင်ကျော်နယ်စပ်ထိစပ်နေတဲ့မြို့ဖြစ်တာကြောင့်တော်လန်းတွေကနေတဆင့်ထိုင်းနိုင်ငံဘက်ကိုထွက်ပြေးသွားတာမျိုးလည်းဖြစ်နိုင်တယ်လို့ဒေသခံတွေကသုံးသပ်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မကွေးတိုင်းနမ်မောင်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးသေဆုံးပြီးဗိုလ်ကြီး2ဦးလက်ပြဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ29ရက်နေ့မနက်9နာရီကမှနမ်မောင်မြို့နယ်ကြောက်စဲကုန်းကျေးရွာကအင်အား40ခန်းနဲ့ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကို40မမနဲ့ပစ်ခတ်တိုက်ခိုက်ရာစစ်သား2ဦးသေဆုံးသွားတယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့အဲ့ဒီစစ်ကြောင်းဟာမိုင်းကွင်းထဲကိုဆက်လက်ပြီးတော့တိုးဝင်လာတဲ့အတွက်ထမံမိုင်းဆွဲတက်ခိုက်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးပြီးဗိုလ်ကြီး2ဦးလက်ပြတ်ကအပြင်းထန်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။တိုက်ခိုက်ခံရပြီးတော့ကျန်တဲ့စစ်ခွေးတွေက40မမတွေလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်ပြီးတော့ပြန်ဆုတ်သွားတယ်။မိုင်းမိတဲ့စစ်ခွေးတွေဆိုလေပေါ်ကိုမြောက်တက်သွားတာလက်တွေမြင်ခဲ့ရတယ်။ပေသွားတဲ့စစ်ခွေးတွေကိုနွားလဲ3စီးနဲ့တိုက်ယူသွားတယ်။နောက်ထပ်စစ်ကူစစ်ကြောင်းကလည်းကင်းတွေအများကြီးချပြီးတော့နွားလဲပေါ်ကခွေးတွေကိုကားနဲ့ပါထပ်သေးသွားတယ်လို့အောင်ဆန်းစလန်နမောက်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါရယ်အခုလိုမျိုးအလောင်းများဒဏ်ရာရတဲ့သူများကိုတဲလာတဲ့ကားတန်းကိုထပ်မံပြီးတော့မိုင်းဆွဲတိုက်ခိုက်ရကားတစ်စီးထပ်မံပြက်စီးခဲ့ပြီးတော့ပထမအကြိမ်မိုင်းဆွဲပစ်ခတ်တိုက်ခိုက်တဲ့နေရာကိုနေမြေရှင်းလင်းရေးလုပ်တဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီတပ်သားတွေအုံပြုတဲ့လက်နက်အပြက်အစီးအပိုင်းစာတချို့ကိုတွေ့ရှိခဲ့ရတယ်လို့သိရပါရယ်၎င်းတိုက်ခိုက်မှုကိုအောင်ဆန်းစလန်နမောက်ပကဖမြို့တစ်ပကဖမပြေမပျောက်ကြားတပ်ဖွဲ့ဂျိုးဂျာနီချက်တက်နဲ့903တရင်တပ်ခွဲ1ကလုံး PDF နတ်မောက်903တက်ခွဲ3တိုက်ထောင်းတက်ခွဲ902တရင်နဲ့နတ်မောက်ကြားတက်ခွဲတို့ကပူးပေါင်းပြီးတော့တက်ခတ်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ပြည်ပရင်းနှီးမြှုပ်နှံမှုရော့ကျလာခြင်းကြောင့်နိုင်ငံသားဝင်ငွေနှဲပါနေတဲ့အကြမ်းဖက်စစ်ကောင်စီကရှေးရခင်ကုန်သွယ်မှုစနစ်ဖြစ်တဲ့ကုန်ပစ္စည်းချင်းဖလှယ်တဲ့ Barter Transaction Arrangement BTA ကုန်သွယ်ရေးစနစ်နဲ့ကုန်သွယ်ကြရန်ကုန်သွယ်များထံကိုအတိပေးညွှန်ကြားလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်
ကုံသွယ်ဘက်နှစ်နိုင်ငံကြားမှာကုန်ပစ္စည်းချင်းအပြန်အလှန်ဖလှယ်တဲ့ကုန်သွယ်မှုစနစ် BDA အရာပို့ကုန်တင်ပို့ပြီးပါကပို့ကုန်အတွက်နိုင်ငံခြားငွေပြန်လည်ရရှိမှုကင်းလွတ်ခွင့်ကိုဗဟိုဘဏ်ထံကိုရှောက်ထားရမှာဖြစ်တယ်လို့စစ်ကောင်စီဗဟိုဘဏ်ကမေလ28ရက်နေ့က UMFCCI ကုန်သွယ်ဆက်မှုအသင်းချုပ်ထံကိုပေးပို့တဲ့အကြောင်းကြားစာမှာဖော်ပြထားတယ်လို့သိရပါတယ်မြန်မာနိုင်ငံအနေနဲ့သွင်းကုန်အပေါ်မှာသာအဓိကမိခိုနေရပြီးတော့ထုတ်ကုန်အနေနဲ့ဘာကုန်ပစ္စည်းကိုမှနိုင်ငံတကာအစ်စ်မီအောင်မထုတ်လုပ်နိုင်တဲ့အတွက်ကြောင့်ကုန်ပစ္စည်းချင်းဖလှယ်တဲ့စနစ်အောင်မြင်ရန်ခက်ခဲကြောင်း UMFCCI ကစီးပွားရေးသမားတူကပြောဆိုခဲ့ပါတယ်ဒီစနစ်ကတော့အရင်တုန်းကတုံးခဲ့တာဖြစ်တော့ခက်မမီတော့ပါဘူးဒီစနစ်ကိုပြန်လုပ်တာကသွင်းကုန်လုပ်ငန်းရှင်တွေအတွက်လိုအပ်တဲ့နိုင်ငံခြားငွေလိုအပ်ချက်ကိုမဖြည့်ဆည်းပေးနိုင်တော့လို့လုပ်တဲ့နီးလန်းတစ်ခုဖြစ်ပေမဲ့အဆင်ပြေဖို့မလွယ်ပါဘူးဒီနိုင်ငံမှာကအကအစ73စီကားစားအုံးစီအဝိထည့်အစုံအကုန်လုံးကသွင်းကုန်နေကြီးပဲ BDA စနစ်မှာကကိုယ့်ဘက်ကရေသွင်းမြင်းနဲ့ပို့ကုန်တွေရှိရင်တော့အလုပ်ဖြစ်နိုင်တယ်ကိုကရေသွင်းမြင်းနဲ့ထုတ်ကုန်ဘာမှမထုတ်နိုင်ဘူးအဲ့ဒါကြောင့်အလုပ်ဖြစ်ဖို့မလွယ်ပါဘူးစိုက်ပျိုးရေးထုတ်ကုန်တွေဖြစ်တဲ့စံပယ်ပြောင်းနဲ့ရေရွက်ကုန်ပစ္စည်းတွေအတွက်တော့အသက်ရှူပေါက်ရနိုင်တဲ့နီလန်ဖြစ်ပါတယ်လို့၎င်းကပြောဆိုခဲ့ပါတယ်စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနက CDM လက်ထောက်ညွှန်ကြားရေးမှူးတဦးကလက်ရှိပို့ကုန်များတင်ပို့နိုင်ခြင်းမရှိရခြင်းဟာစစ်ကောင်စီကချမှတ်ထားတဲ့ပို့ကုန်ရငွေရဲ့65ရာခိုင်နှုန်းကိုပို့ကုန်လုပ်ငန်းရှင်ကဗဟိုဘဏ်နဲ့ပုဂ္ဂလိကဘဏ်ကြားမှာဖြစ်ပေါ်နေတဲ့ငွေလဲနှုန်းနဲ့သာရောင်းချရမှာဖြစ်ပြီးကျန်တဲ့35ရာခိုင်နှုန်းကိုဗဟိုဘဏ်ရဲ့သတ်မှတ်နှုန်းနဲ့ပေးသွင်းရမယ်ဆိုတဲ့ကန့်သတ်ချက်ကြောင့်ဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။အခုဈေးကွက်ပေါက်ဈေးအပြင်းမှာဒေါ်လာကို4600ကျော်နေတဲ့အချိန်ဗဟိုဘဏ်နဲ့ပုဂ္ဂလိကဘဏ်တွေကြားမှာသတ်မှတ်ငွေလဲနှုန်းကဒေါ်လာကို3332ကျပ်ပဲရှိတယ်။နောက်တစ်ခါဗဟိုဘဏ်ရဲ့သတ်မှတ်ငွေလဲနှုန်းကလည်းဒေါ်လာကို332ကျပ်ထက်ပိုနှိမ့်နေတယ်။ပို့ကုန်ရငွေဒေါ်လာတွေကိုလုပ်ငန်းရှင်တွေကလွတ်လွတ်လပ်လပ်ရောင်းချခွင့်မပြုဘဲထိန်းချုပ်ထားတော့ဘယ်သူကမှမပို့ကျင်တော့ဘူး။အဲ့တော့ပို့ကုန်တွေကအကုန်ထိုးကြကုန်တာပေါ့မပို့တော့ဘူးလေပို့ရင်တော့မှရှုံးနေမှာဆိုတော့ဘာမှမလုပ်ပဲထိုင်ကုန်ကြတာပေါ့လို့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနက CDM လက်ထောက်ညွှန်ကြားရေးမှူးတူကပြောဆိုခဲ့ပါတယ်လက်ရှိမှာဈေးကွက်အတွင်းမှာ American Dollar တဒေါ်လာကိုငွေကျပ် 4650 ကျပ်ဈေးပေါက်နေပြီးတော့စေကောင်စီက online ပေါ်ကငွေလဲနှုန်းများကိုယုံကြည်ခြင်းမပြုရန်အတိပေးကြေညာချက်တစ်ခုကိုမနေ့ညပိုင်းကထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်တရင်ကတော့သကိုင်းတိုင်းဘန်းမောက်မြို့မှာတာဝန်ကျနေတဲ့စစ်ကောင်စီရဲ့တပ်မခွန်ခွန်လက်အောက်ခံခမရ၈ကဒုတက်ကြတအူးဟာဘန်းမောက်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံမှအလင်းဝင်လာခဲ့တယ်ဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်ခမရ၈ကစစ်ကြောင်းဟာဘန်းမောက်မြို့မြန်နန္ဒာဖုန်ကြီးကျောင်းမှာတပ်ဆွဲထားတဲ့အချိန်ဒုတက်ကြကျော်စောလင်းဟာမေလ24ရက်နေ့ညကထွက်ပြေးလာပြီးတော့အလင်းဝင်လာခြင်းဖြစ်တယ်လို့သိရပါတယ်တပ်ကနေထွက်ပြေးပြီးတော့ပြည်သူ့ရင်ခွင်ကိုခိုလုံဖို့ကြိုးပမ်းတဲ့အခါညှဉ်းပန်းခံရတယ်တပ်ဖြတ်ဖို့အထိကြံစီလာလို့ထွက်ပြေးခဲ့တာဖြစ်ပါတယ်လို့ကာကွယ်ရေးအဖွဲ့နဲ့နှိဆက်သူကပြောဆိုခဲ့ပါတယ်ဒုတက်ကျကျော်စောလင်းဟာအသက်38နှစ်ရှိပြီဖြစ်ပြီးတော့အေရဝတီတိုင်းမအူပင်မြို့ဇာတိဖြစ်တယ်လို့သိရပါတယ်၎င်းဟာလက်ပစ်ဘုံတစ်လုံးနဲ့ကြည်တရောင်းကိုယူဆောင်လာပြီးတော့အလင်းဝင်လာခြင်းဖြစ်တယ်လို့သိရပါတယ်ဘန်းပေါင်းမြို့နယ်အတွင်းမှာခြေရွာအများစုကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကထိန်းချုပ်ထားတယ်လို့သိရပါတယ်မြို့ပေါ်မှာစစ်ကောင်စီတပ်ရင်းများမရှိတော့လဲဌာနဆိုင်ရာရုံးအချို့ဘာသာရေးအဆောက်အုံတချို့မှာတပ်ဆွဲပြီးတော့ခုခံစစ်အတွက်ပြင်ဆင်နေကြတယ်လို့သိရပါတယ်စစ်ကောင်စီကဒေသတွင်းနေထိုင်နေတဲ့ရှမ်းပြည်လူမျိုးများကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF များအကြောင်းကိုလူမျိုးရေးအမုန်းစကားများကိုဖြန့်ဝေကလူသစ်စုဆောင်းမှုများကိုလုပ်နေကြောင်းသတင်းရရှိပါရယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ